ကျွန်တော်တို့နားလည်ပေးပါကျွန်တော်တို့ငင်းငင်းချမ်းချမ်းငင်းငင်းချမ်းချမ်းသူ့လောက်ကျင်တာဖြစ်တယ်အဲ့ဒီအပေါ်မှာကျွန်တော်တို့အကြံဖက်ပြီးတော့လူမြေမကောင်းလောက်ခဲ့ရင်လောက်ခဲ့လူလဲတာဝန်ပဲဖြစ်တယ်ခင်ဗျားတို့ခေါ်တဲ့ဒီလိုလိုက်ဖို့ကြောက်မှအရန်နဲ့ပါလေခင်ဗျားတို့ ခင်ဗျားတို့ကိုခင်ဗျားတို့ခေါ်တဲ့စီကိုအေးချမ်းချမ်းနဲ့လိုက်ဖို့အတွက်ကြောက်မှာအရန်နဲ့ဟုတ်တယ်ဒီလိုဆိုတော့ကျွန်တော်တို့နိုင်ငံတော်အားတွေပြီးတော့ဟုတ်တော့အသီးသီးရနေပြီးတော့အသီးပြီးတော့လေးစားတဲ့အနေနဲ့ဒါကိုဖွင့်ဖို့ခွင့်ပြုပေးရမယ်။ လက်ရှိအုပ်ချုပ်နေတဲ့အစိုးရရဲ့အထောက်အကူစစ်မှုအားနေတာကိုကျွန်တော်တို့ကပြည်သူကဒါကိုတတလုံးမလာရင်တတလုံးစောင့်နေရမယ်ဆိုတာတော့ဒီမိုကရေစီနိုင်ငံသစ်ဆိုတာအဓိပ္ပာယ်မရှိပါဘူး။အဲ့တော့မုံကြီးလည်းဖယ်ပေးပါဖမ်းမလာဖမ်းမယ်ဆိုလို့ရှိရင်လည်းငါတို့မင်းတို့အဲ့ဒါကြီးတွေမလိုပါဘူး။မင်းတို့လုံနေတဲ့အတွက်ယနေ့တော်တော်အခုတောင်မှတော်တော်ကြီးနေရုပ်ပြက်နေပါပြီ။ เนาะไอ้ไดนี่ลั่วอี้นี่คิดกะกงมาบีงาโตก็จำไม่ผิดแต่นี้เนี่ยหลุดตาโคโลโคถ้าหลุดตาดิโตมาเบ็งโกเปล่าเลยจ้ะบลูเนี่ยก็ยักษ์น่ะจ้ะบลูเอาละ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 เอ
ကနဘာပါပါသေးနော်ကနဘာဘာမနေကနဘာခွဲတော့မပေးလိုက်တော့ကွာဟုတ်ကဲ့ရပါကနဘာဖဲဟုတ်ကဲ့အတင်းချက်လောက်တာအတင်းချက်လောက်တာမဟုတ်ဘူးမင်းကနေပြီးတော့အတင်းချက်လောက်တာဟာအာယုံနာအလုံးကြီးတယ်နော်မင်းလည်းမင်းတော်ဝင်ရပြောတာငါလည်းအော်လူညပြီးတော့ထိုင်လို့မရဘူး။ဟုတ်ပါဘူး။ရရရ။ဟုတ်ပါဆုံးဆုံးမှတာ။ဒါနဲ့။ဟုတ်ပါပေးလိုက်ဘောင်းပေးလိုက်။ဟုတ်ပါတယ်ဟုတ်ပါတယ်။မိုက်ကော။တော့ကတည်းက။ကဲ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 ။ဆဲပါပါကဲ။တိတ်တော့လေ။အေးအေးတိတ်တော့လေ။ပေးလိုက်ပေးလိုက်။ရတာပါ။အေးအေးအေးတိတ်ပြောင်းပေးပြီ။အေးဒီမှာအဲ့မှာပေးလိုက်ပြီမလား။ပေးလိုက်။ဟိုမှာလေးရောင်းတယ်။တောင်းကြောင်းတော့လည်းရှိတော့ဘာမှမပုံနဲ့အဖေထောင်နဲ့တည်သွားလဲခေါ်ယူလိုက်အဲ့တော့မှအစုံပါတယ်ရှိရကြမှာအကုန်ထားတာပဲဒီတော့ကျွန်တော်အခုမှပြည့်တော့ဟုတ်တယ်အမှန်ပဲအဲ့ဒါမှငါသမီးကွာအမလေးငါပါဆန္ဒကြမဆိုရင်မိမရဲမယ်ဒီဘာလဲနဲ့အမလေးမင်းရမမိုးထောင်သုံးလာကြတော့ငါဒီနေ့ဒီပွဲကိုလွဲသွားလာအာဒီတိုင်းနဲ့ခင်ဗျားတို့ကရည်ပြေသေးတာမလားအဲ့တော့ညမတိုင်းတယ်လို့ပြောတယ်လေ။ညမတိုင်းတယ်လေ။ဘုရားကလည်းလှုပ်လှိုက်တယ်လေ။ဒီမှာပြောမလို့မလို့ဘုရားကလည်းတော့လိုက်နေပဲ။တိုင်းဘုရားကလည်းဆက်တာလေ။ဘုရားကလည်းဆက်ထားလိုက်လေ။ဒီဘောရောက်တော့ကကျိမ့်နေပြီလို့။အဲ့တော့တော့ဘုရားကလည်းတော့လို့လေ။အမှန်ကတော့ဘုရားကလည်းဆက်ထားတော့ဟောင်းလိုက်လေ။ဘာနာတော့ကရိုက်။ရိုက်ယူပါဦး။အကုန်ပြီးသွားပြီ။နော်ဘုရားကအပြည့်အစုံပုံယူလာတာပဲ။ဒီမှာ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